မင်္ဂလာပါမက်ရှလာ14ရက်နေ့17နှစ်အချိန်ထိနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်တော်ကတော့စိုးသူအောင်ပါ။ချောင်းဦးမှာစစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံလိုက်ရပါတယ်။ဖလန်းမျိုးမှာတော့နေအိမ်တွေကိုမီးရှို့ဖို့ကြိုးစားသူ3ယောက်ကိုချင်းကောက်ဝဲတပ်ကဖမ်းဆီးလိုက်ပါတယ်။ဖားကမျိုးကအာဇာနီကိုကျော်လင်းထိုက်အတွက်တနစ်ပြည့်လွမ်းသူပန်းခွေချစုတောင်းပွဲပြုလုပ်ခဲ့ကြပါတယ်။နိုင်ငံတော်သတင်းတွေပတ်မှာတော့ဂျပန်နိုင်ငံမှာနျူကလ িয়ার မတော်တဆမှု17နှစ်ပြည့်အဖြစ်စုပေါင်းစုတောင်းဆန္ဒဖော်တပွဲပြုလုပ်ခဲ့ကြပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်။စကန်သားဒီတာကြီးချောင်းမျိုးနယ်ကနေထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုမက်ရှလာ13ရက်မွန်းလွဲပိုင်းမှာချောင်းမျိုးပြည်သူ့ကာကွယ်တပ်ဖွဲ့က6နေရာမှာမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား12ယောက်သေဆုံးကြောင်း CHU PDF အဖွဲ့စီကနေသိရပါရယ်အဆိုပါအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေဟာချောင်းမြို့နယ်အနောက်ဘက်ချမ်းမာရှိတဲ့ကျေးရွာတွေကိုထွက်ခွာလာစဉ် CHU PDF တပ်ဖွဲ့ကမိုင်းကွင်းအစဉ်အဆက်ဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့တာလို့လည်းသိရပါရယ်ဖောက်ခွဲတိုက်ခိုက်ပြီးချိန်မှာစစ်သား12ယောက်သေပြီး20ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကစစ်ကောင်စီတပ်ဖွဲ့တွေကတိတ်ဆုံးခဲ့တဲ့စစ်သားတွေရဲ့အလောင်းတွေကိုကောက်ယူပြီးချောင်းမြို့တွေကိုပြန်လည်ထွက်သွားကြောင်းCHU PDF တပ်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်ဗျချင်းပြည်နယ်ဖလန်းမျိုးကနေအိမ်ကိုမီးရှို့ဖို့လုဆောင်ခဲ့တဲ့လူ3ယောက်ကိုဖမ်းဆီးထားတယ်လို့ချင်းမျိုးသားကာကွယ်တပ်ဖွဲ့ CNDF ကမက်ရှလာ13ရက်မှာသတင်းထုတ်ပြန်ပါတယ် CCTV မှတ်တမ်းတွေနဲ့မျက်မြင်သက်သေတွေရဲ့ထွက်ဆိုချက်တွေအရမီးရှို့ကြောင်းထင်ရှားတာကြောင့်ဖမ်းဆီးရတာလို့ဆိုပါတယ်မီးရှို့မှုကိုလုဆောင်တဲ့သူ2ယောက်ကိုမီဇိုရမ်ပြည်နယ်အိုင်ဇွန်မြို့မှာမက်ရှလာ9ရက်ကဖမ်းဆီးခဲ့ပြီးနောက်တစ်ယောက်ကိုဇူခေါ်ထာရွာမှာမက်ရှလာ17ရက်ကဖမ်းဆီးခဲ့တာဖြစ်ကြောင်းသတင်းထုတ်ပြန်ထားပါတယ်ဖလန်မျိုးနယ်ထဲမှာပြည်သူအုပ်ချုပ်ရေးတွေကိုအကောင့်ထဲပေါ်ဆောင်ရွက်နေပါတယ်ရဲရွာမှာဖြည့်ရှင်လို့ရတဲ့အမှုတွေကိုရဲရွာမှာပဲဖြည့်ရှင်ပြီးမရတဲ့အမှုတွေကိုတော့ CNO CNDF တရားစီရင်ရေးဌာနကစီရင်ပေးပါတယ်လို့ CNDF ပြောခွင့်ရပုဂ္ဂိုလ်ကဆိုပါတယ်၎င်းတို့3ယောက်ဟာဖလန်မျိုးကနေအိမ်၄လုံးကိုမက်ရှလာ9ရက်နေ့ည9နာရီလောက်ကဒက်စီနဲ့မီးရှို့ဖို့ကြိုးစားခဲ့ကြတာလို့ဆိုပါတယ်။ဒါအပြင်မှာမက်ရှလာ6ရက်နေ့မနက်10နာရီမှာဖလန်ရီလမ်းမကြီးပေါ်မှာရှိတဲ့လိုင်းမွန်ကျေးရွာနီးနေအိမ်လုံးကိုလည်းမီးရှို့ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။မက်ရှလာ6ရက်နေ့ည7နာရီ30မိနစ်လောက်ကဖြစ်ပွားခဲ့တဲ့ဖလန်မျိုးတလန်လူရက်ကွက်လမ်းပါမှာရှိတဲ့နေအိမ်3လုံးမီးလောင်မှုမှာလည်း၎င်းတို့3ယောက်တန်တရာတေရခန့်အဖြစ်ထားရှိပြီးစစ်ဆေးနေကဆက်လက်ဖော်ထုတ်သွားမယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဖလန်မျိုးနယ်အတွင်းပြည်သူလူထုရဲ့အဝိန်ပျက်စီးစေလိုမှုနဲ့ထိတ်လန့်တုံ့လုံစေရန်အားထုတ်မှုတွေအတွက်၎င်းတို့3ယောက်ကိုပြစ်မှုထင်ရှားရင် CNO CNDF ကပြင်းပြင်းထန်ထန်အရေးယူသွားမယ်လို့လည်းဆိုပါတယ်ခင်ဗျကချင်ပြည်နယ်ဖားကန့်မြို့မှာတော့မက်ရှလာ14ရက်ကဆေးရနာရှင်စန့်ကျင်ရေးတပိတ်မှာစစ်ကောင်စီတပ်ဖွဲ့တွေရဲ့ပစ်ခတ်မှုကြောင့်ကြာဆုံးခဲ့ရတဲ့အာဇာနီကျော်လင်းထိုက်ကြာဆုံးခြင်းတနစ်ပြည့်ဝမ်းနေခြင်းတပိတ်ကိုပြုလုပ်ခဲ့ကြကြောင်းသိရပါတယ်။အာဇာနီကျော်လင်းထိုက်ကြာဆုံးခဲ့တဲ့မရှိကထောင်လမ်းမပေါ်မှာလွမ်းသူပန်းခွေတွေချကကောင်းရာသူကတိလားပါစီရန်စုတောင်းပေးခဲ့ကြပါတယ်။အာဇာနီကျော်လင်းထိုက်ဟာ2021ခုနှစ်မက်ရှလာ14ရက်ကဖားကန့်မရှိကထောင်ကုန်းစင်မှာစိတ်မှုဆိုင်တောင်တပိတ်စစ်ကြောင်းနဲ့အတူဆန္ဒဖော်ထုတ်နေစဉ်စစ်ကောင်စီတပ်ဖွဲ့ရဲ့ပြစ်ခတ်မှုကြောင့်ကြာဆုံးခဲ့ရတာလည်းဖြစ်ပါတယ်။ဖားကန့်ဒေသမှာဆေးရနာရှင်စန်းကျင်ရေးတပိတ်ရီအတွင်းပြည်သူ3ယောက်ကြာဆုံးက50လောက်ဖမ်းဆီးခံခဲ့ရပါတယ်ခင်ဗျ။အခုတော့နိုင်ငံတကာသတင်းတွေဘက်ကိုသွားရအောင်ပါ။ဂျပန်နိုင်ငံမှာနျူကလ িয়ার မတော်တဆမှု17နှစ်ပြည့်အဖြစ်စုပေါင်းစုတောင်းဆန္ဒထုတ်ဖော်ပွဲတွေပြုလုပ်ခဲ့ကြပါတယ်။အပြည့်အစုံကိုကြည့်အောင်ပါ2011ခုနှစ်ကဆူနာမီဘေးအသင်းကဂျပန်နိုင်ငံဖူကူရှိမာမြို့ကနျူကလ িয়ার ဓာတ်အဖိတ်ဆက်ရောရေဒီယိုတက်တိကျရိုးစိမ့်မှုဖြစ်ခဲ့တဲ့17နှစ်ပြည့်အထိမ်းအမှတ်ဖြစ်မတ်လ17ရက်တောက်ကြနေ့ကတူဂျူမြို့မှာစုဝေးစုတောင်းပွဲလုပ်ရင်းနျူကလ িয়ার အသုံးပြုမှုကိုစန့်ကျင်ဆန္ဒပြခဲ့ကြပါတယ်အဲ့ဒီနေ့မှာပဲတူဂျူမြို့ရဲ့အနောက်ဘက်ခြမ်းက
इकी बुगुयो मा युग्रेंगा सेवेदें पीदुरे डो जेंपा के रे छोबी वैगुले लुबाऊ याची तैयार के रे लो तिशी आवारे कोने कोट अधमाटे मैग्नीजु जांची के रे ऐने का फुकुशिमा अंगलियने सुनामी जा लुबाऊ तताऊ शटाऊ हाया जो ते सोंगे वारे अरे मरोड़ साप्चे मुमा ते सोंगे जाया दुरे डो तेदा सनोजे मोले ननाई लेजा चामने मा तमने जान्ये दखे जा रे लो सुबारे युग्रें डो ဖြောပြပွဲကိုလာရောက်ခဲ့တဲ့အသက်86တုံးနဲ့အရွယ်အဖိုးတယောက်ကရုရှားကဘယ်လိုမှလက်ခံနိုင်စရာမရှိတာကိုလုံနေတာပဲယူကရိန်းအထိကိုယ်တိုင်မသွားနိုင်တော့ဒီနေ့ဒီပွဲကိုလာတယ်လို့ဒီကနေကိုတက်နိုင်တာလေးလုတ်ပေးရတာပေါ့လို့ပြောပါတယ်ဆက်လက်ပြီးရုရှားကချာနိုဘိုင်းစက်ရုံကိုတကယ်ပဲတိုက်ခိုက်ဖျက်ဆီးလိုက်မလားလို့တွေးမိတယ်တော်တော်ကြောက်စရာကောင်းတယ်တကယ်ပြဿနာအကြီးကြီးပဲလို့သူကပြောပါတယ်
ယူကရိန်းနိုင်ငံမှာဖြစ်ပွားခဲ့တဲ့ချာနိုဘိုင်းနျူကလ িয়ার မတော်တဆမှုနောက်ပိုင်းမှာအကြီးကျယ်ဆုံးနျူကလ িয়ার မတော်တဆမှုဖြစ်ပွားခဲ့ပါတယ်။ဖူကူရှိမားမတော်တဆမှုကိုယူရပြီးဆယ်စုနှစ်တခုကြာအောင်20နှစ်တိုင်းအစိုးရကအမှတ်တရဆူတောင်းပွဲတွေစီစဉ်ပေးခဲ့ပေမဲ့ဒီနှစ်မှာတော့အစိုးရကဘာမှစီစဉ်မပေးခဲ့ဘူးလို့သိရှိရပါတယ်။မြစည်းမားရဲ့သတင်းအစီအစဉ်ကိုဒီမှာခဏရေနာကြပါတယ်။ကြည့်ရှုခဲ့ကြတဲ့မိဘပြည်သူသူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။